ပဲပင်လာပါများခုညနေပိုင်းမှာတိဆက်ပေးခြင်းတဲ့တင်းနေရပါတော့ရုရှားရဲ့နာမည်ကြီးဆူတာတီးပေါ့နော်ဒီတိုက်လေယာဉ်ကိုမောင်းနေတိုက်လေယာဉ်ကိုပုံမကြီးခတ်နေသေးရဒီလေယာဉ်စီကိုဘယ်လိုခွဲရလဲဆိုတဲ့အကြောင်းလေးတိဆက်ထားတဲ့ဟာတွေရဲ့နောက်ပြီးတော့ရခိုင်တင်းလေးတွေပေါ့နော်ရခိုင်တိုက်ပွဲတင်းလေးတွေအေးနဲ့ဒီစစ်ကောင်စီတိုက်ပွဲတင်းလေးအပြင်နောက်ထပ်ပြည်သစ်ပါပေါ့နော်ပြည်သစ်တန်ဘူးပေါ့နော်တန်ဘူးမျိုးသမီးတယောက်ကအဲ့ဒါမှထမ်းဆောင်ကြည့်လို့ဘယ်လိုမျိုးထွက်ပြေးသွားလဲဆိုတဲ့အကြောင်းပြပြထားတယ်။ကျွန်မရဲ့ဗီဒီယိုနောက်ဆုံးမှာတော့ဆရာလေးပြကြော်ရဲ့ဗီဒီယိုကြည့်ရဖြစ်ပါတယ်နော်။ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီ Lazy ကိုရောက်နဲ့ဘူကြီးအကြောင်းတစ်ချက်ကြည့်လာနော်။တစ်ဖက်မှာတော့အချမ်းဖတ်စစ်ကောင်စီရဲ့နေပြီးတော့လေတက်ကစုတတိတိုက်လေရင်အောင်မှုဘုံမှုကြီးခက်နေတွေ့ဆိုတဲ့ဒီမှာ Lazy ခိုးပြီးရောက်ချမှုနဲ့စုံစမ်းစစ်ဆေးခံရပြီးတော့တောင်ကူလေတက်စခန်းကိုပြောင်းရွှေ့ခံလိုက်ရတယ်လေတက်တွေရင်းမိကရန်ကုန်ကစ်တစ်ကိုပြောပါတယ်။အကျံဖတ်စစ်ကောင်စီရဲ့နေပြီးတော့လေတက်ကဘုံမကြီးခန့်နေတွေ့ဆိုတဲ့သူဟာစုတတိတိုက်လေရင်အုံမှုအဖြစ်တာဝန်ထမ်းဆောင်တဲ့နှစ်နှစ်ကျော်ကာလအတွင်းမှာပဲလေရင်စီတွေကိုအမြောက်အမြားခိုးထုတ်မှုအတွက်စုံစမ်းစစ်ဆေးရေးအဖွဲ့ရဲ့စစ်ဆေးမှုကိုခံရတယ်ဆိုပါလေ။အဲ့ဒီနော်တိုက်လေရင်အုံမှုဘုံမကြီးခန့်နေတွေ့ဆိုတဲ့သူရဲ့လေရင်စီခိုးထုတ်မှုတွေကိုဖော်ထုတ်ပြီးတဲ့အခါမှာပဲအရေးယူတဲ့အနေနဲ့တောင်ကူလေတက်စခန်းကိုပြောင်းရွှေ့ခံလိုက်ရတယ်လေတက်ဒေဂျင်းကြီးကပြောထားပါလေ။အဲ့ဒီဘုံမူကြီးခန့်နေတွေ့ဟာနေရင်စီတွေကိုခိုးထုတ်မှုကနေငွေကျပ်တန်းပေါင်းများစွာရရှိခဲ့ပြီးညီကွက်တွေကွန်ဒိုတွေနဲ့အဖိုးတန်ကားပေါင်းများစွာကိုပါပိုင်ဆိုင်ထားတယ်။အဲ့ဒီပိုင်ဆိုင်မှုတွေကိုသူ့ရဲ့ဖြစ်တဲ့သူစိမ့်စိမ့်လွင်နာမည်နဲ့ဝယ်ယူထားတာဖြစ်တယ်လေလေတဲ့သတင်းရင်းမြစ်ကပြောထားပြီးအခုတော့တောင်ကူလေတက်စကန်ကိုပြောင်းရွှေ့ခံလိုက်ရပြီလို့သိရပါတယ်။ကဲနော်တောင်ကူလေရှိနော်ဒီတစ်ခါဆက်ချင်တာကတော့နိုင်ငံတော်တန်ကမဟာနိုင်ကအဖွဲ့ဝင်ဝိနေမိတယုံဆက်ရတော့ကိုအကြံဖက်စစ်တပ်ကပြစ်တတ်မှုပါတိခန့်စရာအကြောင်းမရှိဘူးလို့ကျွန်တော်တို့ကထွက်လာပြီဆီယမ်မာတွေကနေတတကူနဲ့စစ်ကောင်စီကိုဆန္ဒပြနေကြတယ်ကြည့်ရပါလေတိတကူဟာဝိနေမိတယုံဆက်ရတော့ကိုစစ်တပ်ကပြစ်ခတ်တပ်ဖြတ်မှုအပေါ်တိခန့်ကြဖို့ခွင့်လွှတ်ကြဖို့နဲ့မေ့ပြစ်ကြဖို့ပြောကြားခဲ့တဲ့အပေါ်ရဟန်းရှင်လူပြည်သူတွေကစိတ်ဆိုးဒေါသထွက်ခဲ့ပြီးတယ်နော်အခုလိုဆန္ဒပြမှုပေါ်ပေါက်လာတာဖြစ်တယ်ကြည့်ရပါလေတစ်ဖက်မှာလေချောင်းမျိုးနယ်ကပန်ဂါတော်တွေကလည်းဝိနေမိတာယုံဆရာတော်ကိုစစ်တပ်ကပြစ်တတ်မှုကြောင့်စစ်ကောင်စီကိုကန်ဆောင်တပိတ်စတင်ပြုတ်လုလိုက်ပြီးဖြစ်တယ်လို့လဲဇွန်လ23ရက်နေ့ဖြစ်တဲ့မနေ့ကပဲတရားဝင်ကြေညာလိုက်ပြီးအခုခါမှာမြောင်မျိုးနယ်ကကျောင်းဆရာဆရာမတွေကလည်းဝိနေမိတာယုံဆရာတော်ကိုအကြက်ဖက်စစ်တပ်ကပြစ်တတ်မှုဟာတီးခံစရာအကြောင်းမရှိဘူးလို့တီတကူနဲ့စစ်ကောင်စီကိုဆန္ဒပြနေကြတယ်လို့လည်းသိရပါတယ်တဖက်မှာလေဆာလို့အဲ့ဒီလိုဝင်းနေမိကြယုံဆရာတော်ကိုစစ်တက်ကပြစ်တတ်မှုအတွက်မေးပြောက်တီခန့်ခွင့်လို့ဖို့တီတကူကပြောဆိုလိုက်တာဒိုင်းမီကိုဖြက်စီးအကြမ်းဖက်နေတဲ့လူတွေဘက်ကတီအလင်းရက်တီမှုကိုထုတ်ပေါ်ပြသလိုက်တာဖြစ်တယ်လို့နေဦးတော်လိုင်းရေးတန်ကာကွန်ရက်ရဲ့ဆရာတော်ဦးဝါယမကမိန့်ကြားထားပြီးအန္တရာယ်ဆိုရလက်ထက်ကမိတာကတိုးတောင်းမှုအပေါ်တီးမခံခဲ့တဲ့တီတကူဟာအခုစစ်တက်ကနိုင်ငံတော်တန်ကမဟာနိုင်ကဆရာတော်ကိုပြစ်တတ်မှုအပေါ်ကြတော့တိခန့်ခိုင်းနေတာဟာအလွန်အော်တရားကြားစရာဖြစ်တယ်လို့လဲတန်ကတချို့ကသုံးသပ်နေကြပါလိမ့်မယ်။ဟုတ်ကဲ့ကျွန်တော်တော့တော့နော်ရခိုင်တင်းလေးချက်ကြည့်လာနော်။အဲတန်တွဲမြို့နဲ့တန်တွဲလေစိတ်ကိုအရခတက်တော်အေကအိပ်ပိုက်ပြန်ထွက်ကြလို့သိရပါတယ်။တန်တွဲလေစိတ်နဲ့ငပလီကန်းချီနာတဝိုက်မှာရှိတဲ့ခမရ966ထလာရ55စစ်ကောင်စီတပ်စခန်းတွေကိုဇွန်လ23ရက်နေ့မှာအေကသိမ်းပိုက်လိုက်တာလို့ဒေသခံတွေကပြောပါတယ်အေကစစ်ကောင်စီရဲ့ခမရ966တပ်ရင်းနဲ့လေစိတ်မှာတက်ဆွဲထားတဲ့တပ်ရင်းများကိုပြီးခဲ့တဲ့ဇွန်လ19ရက်နေ့မှာစကာတိုက်ခိုက်ခဲ့တာဖြစ်ပြီးအေရဲ့ထိုးစစ်ဟာတန်တွဲမြို့အတွင်းထိရောက်ရှိလာတာဖြစ်ပါတယ်ဘာကြောင့်ငပလီကန်းချီအတွက်လေချောင်းဝင်ပေါက်ဖြစ်တဲ့တန်တွဲလေစိတ်ကိုအီကထိန်းချုပ်လိုက်တာကြောင့်စစ်ကောင်စီတပ်ကစစ်ကြောင်းထိုးတိုက်ခိုက်နေသလိုလေစိတ်ကိုဂျက်ဖိုက်တာနဲ့ငါးကြိမ်တည်းမနဲ့ဘုံကျဲခဲ့ကြောင်းဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။အေအေဟာတန်တွဲမှာတိုက်ပွဲစတင်ခဲ့တဲ့တထင်းရေရလျက်စစ်အနီးမှာရှိတဲ့လက်နက်ကြီးစခန်းများကိုပါသိမ်းပိုက်ထားပြီးဇွန်လ2ရက်နေ့မှာငပလီမြို့ကော့ကြီးရွာမှာရှိတဲ့စစ်ကောင်စီတပ်တွေကိုထုတ်စစ်ဆင်တိုက်ခိုက်ခဲ့ပါတယ်။ဒါကြောင့်စစ်ကောင်စီဟာတန်တွဲလေစိတ်ကိုဇွန်လ3ရက်နေ့မှာစတင်ကပိတ်ဆို့ခဲ့ပြီးလေစိတ်အတွင်းမှာတက်ဆွဲခဲ့ပေမဲ့အီကအခုလိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။တန်တွဲလေစိတ်ကိုမေလ14ရက်နေ့မှာစကာလေရင်ပြေးဆွဲခွင့်ပိတ်လိုက်ပြီးစစ်လေရင်များသာအတက်အဆင်းပြုလုပ်ခဲ့တာဖြစ်ပါတယ်။တန်တွဲလေစိတ်ကိုအေကထိမ့်ချုပ်လိုက်ခြင်းဟာတော်လန်ရေးကာလအတွင်းလေစိတ်ကိုတိုင်းသားလက်နက်ကင်တပ်ဖွဲ့တစ်ခုကပထမဦးဆုံးအကြိမ်ထိမ့်ချုပ်လိုက်ခြင်းလည်းဖြစ်ပါတယ်။တန်တွဲမြို့အနီးအထိအရခတက်တော်အေနဲ့စစ်ကောင်စီတပ်ဖွဲ့ကြားတိုက်ပွဲတွေကျယ်ပြန့်လာတဲ့အတွက်လုံခြုံရေးစိုးရိမ်စရာဖြစ်လာတာကြောင့်တန်တွဲမြို့အုပ်ချုပ်ရေးပိုင်းကတာဝန်ရှိသူတွေနဲ့ဒေသခံတွေဟာဝါမြို့ကိုစုခွာနေကြကြောင်းသိရှိရပါတယ်။ဒ
ဒါအပြင်အမ်းမြို့မှာရှိတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှေ့တန်းစခန်းဖြစ်တဲ့တောဟိန်တောင်ပြူအကုန်းကိုလည်းအေကသိမ့်ပိုက်ရရှိခဲ့ကြောင်းသိရှိရပါတယ်။အမ်းမြို့မှာရှိတဲ့တောဟိန်တောင်ပြူအကုန်းဟာစစ်ကောင်စီအခိုင်အမာစခန်းတစ်ခုဖြစ်သလိုရခိုင်ပြည်နယ်မှာအေက2029စစ်စေရေးစတင်ချိန်ကတည်းကတိုက်ခိုက်ခဲ့တဲ့စခန်းလေးဖြစ်ပါတယ်။စီအထိနာနေပြီးရှုံမဲမဲကမယူးရဲ့ဆန်နေတဲ့စစ်ကောင်စီဟာအာရခတပ်တော်ထိန်းချုပ်ထားရာမြို့ရဲရွာတွေနဲ့လက်ရှိတိုက်ပွဲများပြင်းထန်နေတဲ့မောင်တော်အန်တန်တွဲစတဲ့မြို့နယ်များနဲ့အနီးအနားကျေးရွာများရှိအရဲသားပြည်သူလူထုနေထိုင်ရာမြို့ရဲရွာများစေယုံစေခန်းဈေးစာတင်ကျောင်းဦးတော်ကြီးကျောင်းနဲ့အရဲသားတွာလာလှုပ်ရှားရာနေရာများကိုပစ်မှတ်ထားပြီးရေကျောင်းလက်နက်ကြီးနဲ့လေကျောင်းပိတ်ခတ်တိုက်ခိုက်မှုတွေကိုတနေ့ထက်တနေ့ပုံမှုပြုလုပ်နေကြောင်းအေကသတိပေးထုတ်ပြန်ထားပါတယ်။ဒီနေ့နောက်တစ်ခါဟိုနတ်ဆကရဲ့မင်းညာထုတ်ပြန်ချက်တော့ပေါ်လာဖြစ်ရတဲ့ဘာဖြစ်လာလို့လဲကျွန်တော်ပြောတာမဟုတ်ရင်မပြောပါဘူးချိန်လဲဝင်တာပေါ့သိဘာလဲဆိုတော့လောကမှာဖြစ်နေဖြစ်မလားပြည်သက်နိုင်ငံပါရီမြို့မှာဒီတာဝန်ထမ်းဆောင်နေတဲ့မြန်မာတန်ယုံကတန်ယုံရဲ့တန်ယုံစည်ရေးအမျိုးသမီးဒေါ်ထေထေဝင်းဆိုတဲ့အမျိုးသမီးအဲ့ဒီအမျိုးသမီးကတဲ့နော်စီဒီအမ်လုတ်သွားပါပြီဆိုပြီးတော့တခါတည်းထားပြီးတလုံးမျိုးကောက်ပဲထောင်းပလိုက်တယ်ဆိုတော့2024နော်2024ဒီဂျွန်လ20ရက်ကနောက်ပိုင်းကျမှစပြီးစီဒီအမ်လုတ်ပြန်တွေးကြည့်ခံပြအဲ့ဒီအရိုးတက္ကသဟိုမှာမီဒီယာမှာပေါ်လို့ရပွာလာကျွန်တော်ကြည့်တယ်သိတယ်ဒီစီဒီအမ်လှူရှားမှုကတိုက်ပြီးရိုးသားဥစ္စာသိတယ်ရိုးသားဥစ္စာသိတယ်သိရတော့ကျွန်တော်တို့သိပြီးဒါအောင်ဟိုက်လိုက်မလို့ချင်ဒါပေမဲ့နတ်ဆက်ကရဲ့တင်းမပြေကြကြီးကလူကတင်းထုတ်ပြန်လာတဲ့ခါကျကျွန်တော်ကပြောတော့ဥမာသူ့ထုတ်ပြန်ချက်မှာဘာပါလာလဲဆိုတော့ဒေါ်ထေထေဝင်းဆိုတဲ့အဲ့ဒီအမျိုးသမီးက20နှစ်ကစပြီးတော့တန်ယုံမှာခွတ်မဲ့ပြောက်ပြဖြစ်နေတယ်တဲ့သူကပြည်ပမှာတာဝန်ထမ်းဆောင်မှုကာလပြည့်မြောက်နေပြီဖြစ်တယ်ပြည့်မြောက်တဲ့အတွက်သူကသူ့ကိုမြန်မာနိုင်ငံကိုပြန်လည်ထမ်းဆောင်ထမ်းဆောင်ကိုပြန်ပြီးနိုင်ငံရေးဥက္ကဋ္ဌခေါ်ပြီးရဲအမိန့်တာပြပူထားတယ်အဲ့အမိန့်တော်ကိုသူကလက်ခံရရှိတယ်အဲ့နောက်မြန်မာနိုင်ငံသူပြန်သွားမှာဖြစ်တယ်ဒါတဘာဝပဲနိုင်ငံခြားမှာတာဝန်ထမ်းဆောင်တွေတန်ရုံဝန်ထမ်းတွေကသူထမ်းဆောင်မဲ့တာဝန်ကာလပြည့်ပြီဆိုရင်ပြန်လာရတယ်ကိုမိခင်နိုင်ငံပြန်လာရတယ်ပြီးရင်မိခင်နိုင်ငံမှာနိုင်ငံရေးဥက္ကဋ္ဌတာဝန်ထမ်းဆောင်ဆောင်မဆောင်ရင်နောက်ထပ်နိုင်ငံပြောင်းလို့နောက်ထပ်နိုင်ငံသွားဒါပဲတဘာဝဒါတဘာဝအဲ့တော့ပြန်လဲမိသားစုဝင်တွေပြန်လဲထွက်ခွာဖို့လုပ်ရမှာသူပြင်ဆင်ရမှာအဲ့ဒါအတွက်သူကအဲ့လိုဖြစ်တဲ့အတွက်သူကမလုပ်လို့ဆိုအဲ့ဒီလူသမီးကသူမိသားစုဝင်ဖြစ်တဲ့တာသူတာကပြင်သစ်နိုင်ငံမှာပညာသင်ကြားလက်ဆဖြစ်နေလို့ဆက်လက်ပညာသင်ကြားခွင့်ပြုပါရန်ပြီးတော့သူ့ကိုပြန်မခေါ်ပါနဲ့ဥဆောင်မျိုးတင်ပြတယ်တင်ပြရင်းနဲ့ပြီးခဲ့တဲ့ဂျွန်လ18ရက်နေ့အထိရုံးကိုပုံမှန်တက်နေပါသေးတယ်18ရက်နေ့တက်ပြီးလဲပြီးတော့နောက်ပြီးလဲပြီးတော့အဲ့ဒီမှာပဲသူ့ရဲ့ဒီပညာသင်ကြားမဲ့အကြောင်းတက်ကတူဘာညာစုံစမ်းလိုက်တဲ့အခါကျတော့2024ခုနှစ်19ရက်နေ့ဂျွန်လ19ရက်နေ့မှာခွင့်တရခံသားလို့ကြောင်းဆိုသူကအကြောင်းကြားတယ်ကြောက်ကြပြီးတော့18ရက်နေ့မှာသူက18ရက်နေ့မှာသူကခုနသူ့သားကိုကျောင်းပညာတင်ရဖို့ဆက်နေချင်ပါသေးရပါ냐ပေါ့တနာခါသာတင်နေပေါ့ဗျာအဲ့ဒီအချိန်မှာသူကစုံစမ်းနေလို့ရှိတယ်19ရက်နေ့ကျသူခွင့်ယူပြရဆိုသူခွင့်တယ်ခွင့်တယ်တော့ဘာမှမပြောသေးဘူးခဏခွင့်တယ်တော့သူကခွင့်တရလို့ကျင်လို့ဆိုတော့သူ့ကိုတာမန်ကြီးရတယ်ခွင့်ပြုပေးလိုက်တယ်ရော့ဒါဆိုနိုင်ငံကြီးလက်မှတ်တွေပါလေခဏယူသွားခဏပေးတယ်ဆိုခွင့်ပြုပေးလိုက်တာခွင့်ပြုပေးလိုက်ပြီးတော့20ရက်နေ့ဂျွန်လ20ရက်နေ့ကစပြီးဒေါ်ထေထေဝင်းနဲ့ဖွဲ့ဒီကောင်ကတန်ယုံကိုပြောက်သွားမလာတော့အဲ့ဒါနဲ့တန်ယုံတာဝန်ရှိပြီးလိုက်စစ်စစ်ကသူ့နေအိမ်မှာသွားကြည့်တဲ့ကလည်းနေအိမ်မှာလည်းသူ့ပစ္စည်းဘာပစ္စည်းမှမရှိတော့အပိပိုင်ထောက်ခါသွားတယ်မဟုတ်ရှိဘူးအဲ့တော့20နှစ်ဆက်ပြီးတော့ तू ဟာခြေတည်နေပြီနော်အဲ့တော့ तू နဲ့ပတ်သက်ပြီးတော့တန်ယုံရထုတ်မဲ့ချက်ထဲမှာဘာပါလာလဲဆိုတော့ဒေါ်ထေထေဝင်းကတဲ့ပါရီမြို့မှာရှိတဲ့ဒီမှာတန်ယုံမှာတာဝန်ထမ်းဆောင်တဲ့ကာလအတွင်းမှာလုပ်ငန်းတာဝန်တွေကိုတကြွစွာဖြင့်ခြေပွန်အောင်ထမ်းဆောင်ခဲ့ပြီးတော့၎င်းကပြည်ပတာဝန်ထမ်းဆောင်ကာလပြည့်မြောက်၍ဒီမှာနိုင်ငံတွေပြန်လည်ထမ်းဆောင်ရမယ်ဝန်ထမ်းများအနက်မှာတူဦးဖြစ်တယ်ဒါတော့နော်သူတို့ထုတ်ပြန်ကြတဲ့မှာနော်ဒီမျိုးသမီးကတန်ယုံဝန်ထမ်းဖြစ်နေတာဝန်ကြီးဝန်ထမ်းတွေထမ်းဆောင်ကြတဲ့လူကြီးဖြစ်ပါတယ်ဆိုတော့တန်ယုံကအစိုးရတရားဝင်ကြီးညာပေးသေးတယ်သူအချင်းပြဝန်ထမ်းလို့ပြောဦးတဝန်ကြီးဝန်ထမ်းထမ်းဆောင်ကြတဲ့ဝန်ထမ်းတူဖြစ်တယ်ဆိုတော့ထည့်ပေးသေးတယ်သူသူ့ပြန်ထုတ်ပြန်ကြတဲ့မှာအဲ့တော့သူ့ရဲ့တားပြသူပြည်သူနိုင်ငံမှာဆက်လက်ပညာသင်ကြားဖို့နဲ့တမိထုသူစေကူတာကိုခံယူဖို့အတွက်သူ့ရဲ့ကိုရေးကိုယ်တာလူမျိုးအခက်အခဲတွေကြောင့်မြန်မာနိုင်ငံမှာပြန်လုံတဲ့အတွက်နိုင်ငံရေးအကာအကွယ်ရယူပြီးတော့ခင်မောနဲ့တားသမီးခင်မောနဲ့တားသမီးတို့နဲ့သူခွင့်ပြုခွင့်မဲ့ပြောခွင့်ချင်းဖြစ်တယ်တဲ့ဒီလောက်ဆောင်မှုကိုပြည်သူပြည်ပအဆက်ချက်ဖက်ဖွဲ့မီဒီယာများကနိုင်ငံရေးအသုံးချပြီးတော့ဝါရဖြန့်ချိမှုများလှုပ်ဆောင်နေတာဖြစ်တယ်ဆိုတော့ပြောကဲဒါကိုကြည့်ချင်းအပြင်ခင်ဗျားတို့အနေနဲ့စဉ်းစားယူရစနာကြည့်ပြန်ပြောပြမယ်လူလူရှိဒီစကားကိုဒေါ်ထေထေဝင်းဆိုတဲ့မျိုးသမီးတူဦးပေါ့သူကတန်ယုံမှာဒီတလျှောက်လုံး2020နိုင်ငံရေးအခင်းကြီးအစပြီးတော့24အထိပေါ့ဗျာဒီ3နှစ်ကျော်လင်းနေပြီပါလင်းနေအတွင်းမှာသူလောကစီဒီအမ်မလုပ်ခဲ့ဘူးလင်းနေတော့တခါမလုပ်ခဲ့ဘူးလောကမလုပ်ခဲ့ဘူးစီဒီအမ်ဒါပေမဲ့ပြီးခဲ့တဲ့ဂျွန်လ20ရက်နေ့မှာစပြီးစီဒီအမ်လုပ်သွားတယ်ဒီကုတ်စီရလောက်ပါလေကျင်ရတယ်။ဒါသုံးနေတော့ကောက်ကထောင်းလို့ပါလား။ဆိုတော့အဲ့ဒီမျိုးသမီးက18ရက်နေ့ထိတော့ရုံးတက်နေတယ်။
ตัวบาลเลยตัวมีมาบิวตัวเปลี่ยนลามะดูเปลี่ยนลามะดูมาเปลี่ยนลามะดูตัวตาวันปิดแล้วเปลี่ยนลามะดูเออตูตาฤตมีเนี่ยโหมาตมีอ่ะเสกุนี่แหละตาอาจ้องเตะนี่เออตูอ่ะตูตาจ้องเตะเนี่ยหมดจ้องนี่สะท้าจริงแล้วจ้องสะท้าဝင်ไปบาขวนตองเลยสรุปอโซยจะတော့မဟုတ်ဘူးပြန်လာမှရမယ်လို့လို့စေခွန်ထားတောင်းတာတော့တက်တပိုင်းပြန်လာမှရမယ်ဆိုပြောတယ်ပြောတော့သူကအဲ့ဒါနဲ့နောက်တစ်နေ့ကျတော့သူခဏခွင့်ယူပြရစီဆိုပြီးတော့သူ့ရဲ့ passport ပဲတောင်းအဲ့တော့သူကတန်ယုံမှာတာဝန်ကျေပွဲထမ်းဆောင်နေမျိုးတွေ့ကြဖြစ်လို့ဆိုပြီးတော့တန်မကြီးရဲ့လည်းယုံကြည်ပြီးတော့သူ့ passport ပဲပြန်ပေးလိုက်ပြီးလိုက်အဲ့ဒီကစားပြီးကွာဆိုနောက်တစ်နေ့ဆိုင်ကြောက်သွားတယ်ကဲဒါတော့နော်နေအေးချီတိတော့မှာတန်ယုံကလည်းတော့ပြေးကုန်ဘူးပေါ့နော်ဒါပြစ်သစ်တန်ယုံကဒါသူတို့ဒီစကားစားခတ်တာတန်ယုံဘူးပေါ့နော်အချိန်လေးတည်းလို့ဖြစ်ပါနော်ဟုတ်ကဲ့နောက်တစ်ခါတော့ဆရာလေးမချောပြောတဲ့တရင်လေးချက်လောက်ကြည့်လာနော်တရင်လုံးလေးအပြင်ထပ်မှန်ပြီးရုပ်မှာလုံးဝနဲ့ဖက်စစ်တဲ့ရဲ့တယုတ်တကန်တစ်ခုနဲ့ထပ်မှန်ပေါ်ထွက်လာခဲ့ပါတယ်။ဘာလို့ဒီဒီရုပ်မှာမူရီကိုအဆုံးတက်ဖို့အချိန်လေးခေါင်းလေးများစွာလဲပေါ်ထွက်နေတာရှိတယ်လို့ဒီဇိုင်းမမတ်အဆက်ပြတ်လောလောအောက်တပါကဲကိုကိုစစ်စင်တိုက်ပွဲဝင်နေတဲ့အာကတ်တက်တော့အေးဒီနေ့ဆိုရင်တော်ရင်တော့ view ဆက်ခံပြီးသိပ္ပံရရှိနေတော်ရင်တော့ view ဆက်ခံအစတနာကျုပ်ရဲ့ကာဒင်းစကန်တစ်ခုဖြစ်တယ်တော်ရင်တော့ view ဟောင်းရရင်အစတနာကျုပ်ရအစတနာကျုပ်တော်ရင်တော့ဒီနေ့ဘဲလာမကောက်ဘူးတန်တွဲငပလီမတ်စင်လေစိတ်ကိုတော့သိပ္ပံထိန်းချုပ်လိုက်ပြီးအောင်လံတော်စိုက်ထူလိုက်အရခရဲ့အောင်လံတော်ရန်ဘူအနာမပေးမင်းတရစက်မာလာဥဒပါကဲပိုးစစ်စင်တိုက်ခိုင်းခြင်းရဲ့အတိပွင့်ရလာအဖြစ်မကြခင်မှာတခိုက်ပြင်းနေတပြင်းနေတော့မြန်မာပြည်မှာပထမဦးဆုံးလေစစ်စစ်ဌာနချုပ်ဒါတွေကိုတည်ယူနိုင်တဲ့တိုင်းသာတတ်တော်အခုအဖြစ်တမိုင်းမှတန်းဝင်ဖြစ်ခုံစရာနော်ချက်ဦးမလို့ကဲလို့ပိုးစစ်စင်တိုက်ခိုင်းမှုကြောင့်ဖက်စစ်တပ်အရာရှိအရာလည်းအကျက်စစ်ပြီးရခိုင်ကိုပို့တော့မယ်ဆိုရင်ချီးထွားအောင်ကြောက်ကြဘုံလို့ညီမဲ့အောင်ရှိတက်ခဲ့အေးရဲ့လက်သက်ပြောင်းမှုတိကျမှုမဟာပြူဟာပြောင်ပြောင်းမှုရဲစမ်းတက်သည့်ရှိမှုနဲ့တော့အိဥဒပါကဲ့သို့တပြိုင်နက်ထိုးစစ်ဆင်နိုင်မှုကိုအင်မတန်ကြောက်ရွံ့တုန်လှုပ်လှုပ်နေဖက်စစ်တားဟိုကတော့ဝိညာဉ်ကောင်းစဉ်တက်ပြီးတော့ရခိုင်ပြည်မှာဘာသာရေးလူမျိုးရေးမင်းဝေးဖို့ကြံစီနေတော့ပါလောကပါလာနမင်းကြီးများနဲ့ဒီမှာဝိထတရားဥပဒေခုမပြုတ်ရခုမပြုတ်တော့ဘူးဖတ်စစ်တဲ့ညနာပုံကိုခွာချလိုက်နိုင်တဲ့ဘကောဝိမိမိတိုင်ဆရာတော်ပြန်ဘိုးဆရာတော်ကြီးစစ်တပ်ကတက်တက်လိုက်တဲ့အမှုဘွားပေါ်ကြီးဘွားကလေးဘူးပေါ်ကိုပေါ်လာတယ်ဒီချင်းလေးကိုဖုံးဖိကစေတေဘုစစ်တရေနဲ့ဖို့မို့ကြောင့်ပြစ်တာကိုထမ်းရွက်တဲ့ကာဖို့ကျိုးစားပါတော့လေ ဝင်းနေတိတ်ခါဘူးအတက်အမြတန်ဖိုးထားလာတယ်အဲ့တော့30ဆရာတော်ဘုရားရဲ့အမှန်အတိုင်းထွက်လူလူထံထွက်ပြောလိုက်ချင်းကြောင့်ဖက်စစ်တာတကင်းစကားနဲ့ငါပြောရင်တောက်ချက်ဝဲပါတောက်ချက်ဝဲပြီဒါပေမဲ့ဖက်စစ်တာရုပ်မာလာတဲ့အကျံစီဆိုးတွေကိုဒီလူဆရာတော်စီကိုထက်မှန်ကမစိတ်လုပ်ပြီးတော့ရုံမာလာတဲ့အကျံစီစိုးတွေပဲဘိုးဆရာတော်ကြီးရဲ့တည်ဆုံးမှုကိုဖုံးပွဲရထမှန်စူးစမ်းနေလို့ရှိပါဒီတော့စော်ပဲလို့တော့စစ်တကဘိုးဆရာတော်ကြီးကိုပြတ်တက်တာကိုဝန်ခံလိုက်ရပြီအမတ်ရှိတာကိုခွန်ပြီးတော့ချီတော့စွတ်တဲ့လို့အမတ်မရှိပဲထပ်ပြီးတော့ဒီနေ့ဆိုရင်မြင့်ချန်ဆရာတော်ဦးတမသမတသမခကြည့်ပြီးပြရတယ်ဆက်ဆက်နေအဲ့ဒီကြောင်းစိတ်အားတော့ကိုစေုံကားနဲ့လူနာပယ်ဆောင်မှုဆောင်ရွက်တဲ့အချိန်မှာနော်ထမှန်စစ်တပ်ကယူစောတိတွေကထမှန်ပြစ်တတ်ကြားလို့မှကောင်းကြပြီလေဒီလိုပြစ်တတ်မှုကိုလည်းဖုံးဝယ်ဖို့ကြိုးစားပေမဲ့လည်းမြင့်ကျယ်တဲ့ဝိုင်းမှာအခြေစိုက်နေတဲ့မြင့်ကျယ် blood type ကလည်းအခြားတပ်ဖွဲ့တွေရဲ့စုံစမ်းတမန်ပေါ်ထုတ်မှုကြောင့်စစ်တပ်နဲ့ယူစောတိများထမင်းရဟန်းတာကတလက်နဲ့ပြတ်တယ်ဘွားကလေးဘူးပေါ်ကိုပေါ်သွားကဲ့အဲ့တော့ဘယ်လိုမှသာသာသနာဆိုတဲ့ကောင်းဒီပါကြမှုတ်မိလားလို့ဒီညာကနေမေးလိုက်ချင်းလေးရ
ဒီလိုဆရာတော်ဤဝင်နေကထပ်ပေးကြတာကခွင့်လို့ရအောင်ပါလားမေးပြောက်ရအောင်ပါလားဖေရပြောတော့ကြောင်းကောင်းလိုက်ပြီဘုရားရဲ့အရင်ခြုံသားပြီးတော့ဘုရားရဲ့လမ်းစဉ်ဖြစ်တဲ့ဓမ္မနဲ့အာဓမ္မတော်မတိမခွဲခြားနိုင်တာကိုကျုပ်တို့တွေပင်ကုန်ချမိတာဗျာကိုယ်ကိုရှက်ပြီနောက်ထပ်တကယ်တော့ဘုရားဒီလိုတန်မာတော်တွေကိုစစ်တကလက်နဲ့တနက်ကန်ရန်ကပစ်တတ်နေမှုတွေကြောင့်စကိုင်းတိုင်းချောင်းမြို့တွေကတန်မာတော်များဖစစ်တက်ကိုတပိမောက်ကန်ဆောင်စတင်ပြီးဖြစ်ကြောင်းကြေညာလိုက်ပါမကြခင်မှာတနိုင်ငံလုံးကတန်ကားတော်တွေတပိမောက်ကန်ဆောင်ပြီးစတင်မယ်ဆိုတော့တိုင်းကားတွေဖောက်ပေါ်နေပါရဟန်းပြူတွေထိတ်ထိတ်ပါကြီးရဟန်းတော်တွေကမကြံတန်ကားတို့ကိုဖစစ်တာတနက်ကန်ကြီးရန်ကားနေမှုစိုးတကာကမာတွေဖြစ်တဲ့ပြည်သူလူထုအားဖိနေရက်ဆက်အတန်းဖက်တက်ဖြတ်နေမှုတွေကိုရမခံတော့တဲ့တန်ကားတော်ချွေဝါရောင်ကြီးဟိဟိပေါ်ထားတယ်မကြခင်ဒုတိယမိဖက်စစ်အာနာရှင်ပေါ်လာရဲ့တန်ဃာတော်တပိတ်တော့မောက်ဖွေွားရောက်တော်လာရည်ကြီးစတင်တာကိုရှိဒီကနေ့သခိုင်းချောင်းတပြုံးနယ်လောကတန်ဃာတော်ကြီးတပိတ်မောက်ကန်ဆောင်စတင်လိုက်ပြီးနောက်ပိုင်းမှာဒီညတွင်ချင်းပါပဲတပိတ်မောက်ကန်ဆောင်ဖို့ညနေအများအပြားကစတင်စီစဉ်ဆောင်ရွက်နေပြီဖြစ်တော့ကျွန်တော်တို့သိရှိရအဲ့လိုဒီလိုဒီကြီးကဖက်စစ်စစ်အာနာရှင်ကိုစိုးရလာကမာတွေနဲ့လူတွေကသားတွေရက်ပြီးပဲတပိတ်မောက်တန်ဃာတော်များကိုစွန်းစွန်းတမန်ပါဝင်ဝိုင်းဝန်းကုညီပေးကြပါရဲ့လေးစားစွာမေတ္တာတက်တန်ဃာတော်နေနဲ့ဤလူဒီလူလူကလည်းဒါနဲ့ပါဝင်ချက်ကြီးတိတော်လာဟိမအဆုံးသက်အောင်ဝဲစင်ရဲကြောင်းစစ်သားကြောင်းကဖျားသားတော်ဆိုတဲ့တာတုံးသားမှာစစ်သားဆိုတဲ့ကောင်းကြီးထောက်ပြန်ခဲ့ပြီတိုင်းပြည်ဒုက္ခဆင်းရဲကြောင်နာတို့ကတော့ဒီနေ့ချင်းရက်တင်ပြီးဒီနေ့ကဒါရီရက်တင်တိုက်ပွဲဝင်အဲ့ဒီမှာဖျားသားတော်နဲ့တန်ခါတော်ငုံခံနေငုံမခံနေပြီးတော့မှာပေါ့ငုံမခံနေပြီးတော့ငုံခံနေတဲ့တက်တာအဲ့တော့မနေ့ကျဆိုရင်ရှင်ပြားတို့စီတနက်ပြောင်းနေလက်လာလိုက်ကြတယ်ရှိတဲ့အတွက်မြတ်စွာဘုရားရှင်ကအာဓမ္မကိုနှိမ်နှင်းခဲ့တဲ့မိနာများအတိုင်းတရားကြီးအမြိုက်စေးတိုက်ကျွေးလို့မှမရတဲ့အခါရှင်မောက်ကလန်နာမောက်ကလန်ကနဂါမင်းကိုနှိမ်နှင်းတဲ့မိနာတုံးပြီးတန်ခါအားတဲ့ဖက်စစ်တက်ကိုပေါ်လန်ဆက်ကျင်ပုံကံပေးဖို့မကြင်ဖြစ်ပေါ်လာတော့လေလို့ကျွန်တော်တရင်ကောင်းပြောရစီတန်ခါတူကြီးချီတက်လာတဲ့နေ့ပြည်သူလူထုနဲ့အတူလက်ချင်းချက်ပြီးဒီလူကဘွေတက်မတော်သားတွေကကာကွယ်ရှောက်ရှောက်လူလူအုံကြွမှုတန်ခါတို့ရဲ့ကန်ဆောင်တပိတ်နဲ့နမကတိုက်ပွဲပေါင်းဆက်တဲ့ရေဝီအောင်ဝဲမနှက်ချက်လေဖြစ်သွားနိုင်ပြီဆိုတာစစ်ကောင်စီကကောင်းကောင်းချိန်ပြီးနေပြီဟုတ်တယ်စာတင်လိုက်ပြီပခိုးမန္တလေးကဖုန်ကြီးကြောင့်ဒီအနီးတစ်ဝိုက်မှာတက်ပြီးခြေချင်းလိုက်အောင်ခြာလာလိုက်တာဒါပေမဲ့မကူပါမန္တလေးမြို့ပေါ်လောက်ပဲဂျန်ကုန်မြို့ပေါ်လောက်ပဲပခိုးမြို့ပေါ်လောက်ပဲခေါ်ကြောင်ခိုးကပုတ်ပုတ်လေးတွားနေရတယ်ကောက်ဘလို့မှထိမ့်ချုပ်လို့ရနိုင်မှာမဟုတ်ဘူးဆိုတာကြည့်ကြည့်ပါချွေဝါရောင်တို့ချွေဝါရောင်တို့တော့မတွတ်ဘူးကျွေရောင်တန်ကအရင်ကမှနှစ်ကန်တက်ပွဲရှိနေဘူးဒီကိနှစ်ကန်တုံနေရည်ကြီးရှိတယ်တိုင်းသားကြီးအောင်နေတဲ့ပြည်သူပြည်သူနဲ့ကသားတွေဖြစ်နေတယ်ပြည်သူကဝေးတက်မတော်သားတွေကနေရာအနှံ့မှာရှိတယ်ရှိတယ်တထောက်ကုန်ချွေဝါရောင်တို့ကနှစ်ကန်တက်ပွဲဆင်ွေးနေတယ်ဘယ်သူမှမရှိဘူးတိုင်းသားပြည်အောင်အနေအချင်းကတကယ်တော့နေပေါင်း20နီးပါးကြာမြင့်လာတဲ့အချိန်လက်ရှိကာလတန်ခါတို့ဟာဒုတိယဆွေဝါရောင်ဆိုတဲ့တာငါ့အလှမ်းပေါ်မှတ်ထူပြီးတော့ပြည်သူလူထုရဲ့တထလေးချစ်တဲ့အချိန်ဒီကောခွင့်ခံပေါင်းဗုဒ္ဓအာသနာကိုဖြတ်လို့ရက်စင်းနဲ့ရဟန်းတက်နေတဲ့ဖက်စစ်တက်ကိုချိန်ဖို့ဆက်ချင်တော်လည်းဖို့ပုံကံဖို့အခွင့်ခါကောင်းလို့ကျွန်တော်လူမျက်ကြော်ကကြောက်ကြဒီကာလကလက်နက်ကင်ပုံလည်းကြီးဆင်နွှဲနေတဲ့ကာလကြီးဖြစ်ပါနေပြည်တော်နဲ့အနည်းဆုံးမှာရန်ကုန်နဲ့အနည်းဆုံးမှာပဲခူးနဲ့အနည်းဆုံးကပဲခူးတူးမှာပြည်ကြီးကထိုးစင်လာရင်တိတ်ကွာတယ်ခကြီးနေပြည်တော်ရန်ကုန်နဲ့အနည်းဆုံးဆိုတဲ့ပဲခူးတူးမှာကျော်ညောင်းချစ်ကျွန်တော်ပြည်သူကာဝေးတက်တော်သားတွေအဲ့နာဒီမှာအစင်သိရှိပါ
တာငါတို့ရဲ့ဒီလူလူကတပြိုင်နဲ့အုံကြွလာတာတဲ့ခါနဲ့ထုံးမိဒီကိုကောက်ပဲဖက်စက်တော့အတူတူချိန်လို့လိုက်တော့မနက်ခင်းတော့ဒီကပြီးတော့ကဲနော်ချိန်ရလို့ဒီကုန်းကြောက်နောက်ဆုံးတရေကလေးတစ်ခုပြောပါစကိုင်းအညာဒေတာကပြီးလူလူကြီးသူများဘီအန်အာရီဆိုတဲ့ဘမမျိုးသားတော်ရင်တက်မလို့စီဦးနီတို့ဘုန်းကကားရဲ့ဥဆောင်နဲ့ဒီကိအပတ်စဉ်တင်းတင်းစမီလက်လက်တက်စစ်ပွဲချင်းပါပထမဥဆုံးတိုင်းနာအီယောဝီမဟုတ်တဲ့တိုင်းနာအီယောဝီမဟုတ်တဲ့တပ်ပွဲတစ်ခုရဲ့တင်းစမီကိုဘူးကိုချောတဲ့တင်းစမီမကြောက်တင်ရမယ်တင်းစမီကိုဖြစ်ပါမကြောက်ရင်သခိုင်းမကိုကြောက်ကြောလူတွေလူတိုက်ပွဲနဲ့လက်လက်ကတိုက်ပွဲပေါင်းဆက်နိုင်တဲ့တိုက်ပွဲနီးနာအခုဟောပါဖို့အပြည့်တဲ့စ조사နေပြီးမကြခင်မှာဖတ်ပေါ်လာရှိတင်းကောင်းနော်တစ်ဖက်မှာလည်းတော်လိုင်းကြီးကြာလာတဲ့အပြတ်အချင်းချင်းကြားထဲမှာစိတ်ဝမ်းကွေးမှုသဘောထားကွေးမှုနားလည်မှုလွဲတာရှိနေပေမဲ့လည်းဖက်စစ်တပ်ကိုတိုက်ကြမယ်ဟဲ့ဆိုတော့အကုန်ကြည့်ပြီးသားပဲဗျာတင်းကြောင်းဘောဒီကအစားလေကြည့်ဒီလိုနဲ့ဒီလိုလူနဲ့စိုးစားပြီးဒီကဘာမရက်ဒီပဲစစ်တပ်ဘက်ကလုံးလုံးလည်းရက်ရက်တင်ကိုဆရာတော်ကြီးကိုကျွန်တော်အပါဝင်ကျွန်တော်ကိုမကြိုက်ဘူးဘောကြိုက်ဘူးဘောတင်ကိုဆရာတော်ကိုဝိုင်းဝန်းဖြစ်ဖြစ်ချိုးချလုပ်တာဘာကြောင့်လဲစစ်တပ်နဲ့ရက်တီလို့စစ်တပ်ဘက်မှာရက်တီအားတော့ကိုအားပေးလို့လူမိုက်ကိုအားပေးလို့အပိဝါလာစပါလာနေပြီ38ပြောင်းမင်္ဂလာတရားလိုက်ကပထမဦးဆုံးအချက်တော့မလိုက်နာနိုင်ပဲတန်လာလို့တင်ကဆုံထားလို့ဖက်စစ်တပ်တန်ပြင်းရပါဆိုတော့တဲ့နေမနေနဲ့ကြီးလေဗျာအဲကျွန်တော်ရဲ့ဘုံဘုံပင်ကအခုကျွန်တော်ဘလောက်ကွဲကွဲဘလောက်ရဖြစ်ဖြစ်အဲ့ဒီပုံညာသူဆိုတဲ့ဖက်စစ်တပ်ကိုတိုက်ပဲဖြစ်ဆိုတော့ကြီးကလေးလေးပါတိတ်ဝမ်းတာနေကြတဲ့ဒုညတော်အန်ယူဂျီကိုပြောနေတာကွဲပြီသူတို့ညီမတင်တဲ့အဲ့လိုခုနော်ဖက်စစ်တပ်ကတော့တိတ်ဝမ်းတာမနေနဲ့ငါတို့ကပုံညာသူကိုတိုက်ပဲဖြစ်ဆိုငါတို့ကကြီးကလေးပဲစီကလေးပဲကျွန်တော်အချိန်ကြီးပါငါတို့ကတော့ရန်ပြည့်ပြည့်ပဲလုံးဝလုံးဝပဲဒါမှလုံးဝလုံးဝတန်တာဟုတ်တယ်ဟုတ်တယ်ဇကနိုင်လို့လုံးမယ်တတ်တာတော့မဟုတ် sorry ဇကတပန်းတန်ရင်တတ်မယ်ဒါပေမဲ့ဖက်စစ်တက်ဂျန်သူဖက်စစ်တက်ကိုပြည်သူလူနဲ့အတူချိန်ပေါင်းကြမယ်ဆိုရင်ညီကလေးပဲဒီနေ့တော့ဘာသာပြသတင်းကောင်းတွေတော်ရင်ပြီးဆုံးအောင်ဒီမြင့်တတဲ့စ조사နေမှုရဲ့ဂျန်လာအောင်ဝဲဆိုရင်အသေးပွင့်ဖြစ်တယ်ဆိုတဲ့အကြောင်းပြောရင်ဒီနေရာကနေဇကနိုင်ချောင်းမျိုးတွေကစက်စကားစစ်ကောင်စီကိုတရိမောက်ကန်ဆောင်တဲ့တန်ဃာတော်များနဲ့တူတိုင်းပြည်လုံးကတန်ဃာတော်များဖက်စစ်တာတပိမောက်ကန်ဆောင်ကြပါရဲ့လေးလက်စွာတို့တိုက်တော့တပါဒီနေ့ရောက်လာအလုံးဟုတ်ကျေတူတပါဟုတ်ကဲ့ဒါလည်းရာဆရာလူမျိုးကျော်ရဲ့ပြည်လူမျိုးဖြစ်ပါနော်အဲ့တော့ဒီကန်ဆောင်တပိတ်ကြီးကစနိုင်ပါနော်ဒီတဲ့ကြီးလာလို့ဘလောက်ထိကြီးလာမလဲဘလောက်တိုင်းနိုင်ဖြစ်မလဲဆိုတော့အလုံးခံမှန်းတဲ့အတိုင်းပါနော်ဒီ new dollar ကြီးအစုံသက်တဲ့ဖြစ်သွားနိုင်တယ်ဆိုတော့သူပြပြတာဖြစ်ပါနော်โอเคအစားဆုံးရှိပြီလားသူပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ခုလုံးကျွန်တော်ပြန်တွေ့ကြမှာနော်